Dudia bang Buesavi Majagamabe, Yamadi Shiran Besson Lu Aunduga, UAE now Dangazadamago Levi, Goshi, then be like the Bolongo, Yamadi Shiran Lu Damanga doing like Daba. Bolongo led Devi Piansaza Jin, UAE then a Chechen Dices in Layama, Shiran Dice Muye, Pineska Kikon, now Biancanduine Boloha, Yamabe Barango Mami Biantola Edwe, Yama then Gangon Dabare. အဲ့ဒီနောက်တစ်ချိန်လုံး UAE အသင်းကပဲပမာဘက်ကိုဖိထားပါတယ်မြန်မာအသင်းအနေနဲ့လည်းတသင်းလုံးနောက်ဆင်ပြီးခံစစ်ကိုအဓိကထားကစားနေပါတယ် UAE အသင်းအနေနဲ့တခါတရံမှာတဲတဲ့ရင်ဖို့ဖြစ်အောင်ကန်သွင်းတာတွေရှိပေမဲ့မြန်မာနောက်တန်းလူတွေကိုလွတ်လွတ်ကျွတ်ကျွတ်မထိုးပေါက်နိုင်ပါဘူးမြန်မာအသင်းအနေနဲ့လည်း UAE အသင်းကိုတံပြန်ထိုးပေါက်နိုင်ခြင်းမရှိခဲ့ပေမဲ့ခံစစ်ကိုကောင်းကောင်းကစားသွား